Hello. Oh,
我操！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 
ပါတော့ပါတော့ပါတော့အဲ့တော့လို့လဲလဲပြီးတော့အဲ့တော့ဖတ်တယ်ဒီလိုမြင်အောင်ဟဲ့ဘွနာဘွာရောကာယအဲ့ကိုဟောဟဲ့ဘာလဲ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 ဘာအေးရပါပြီ။ဒီကျောင်းကိုပြရစာပြေ။ဒါပဲ။ဟော။ဟာ။ဒါတမ။ဟမ်။ဒါရင်ပြန်ရည်ရ။ကျောက်ထူ။အိုး။ဟော။ဟော။ဟောရလုံးရ။ဟောရလုံး။ကိုကိုပြန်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 干干的看啊拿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 အမအောက်ကနေပြေးပါငါလီငါရှိတယ်ဒါတိတ်ထားငါရှိတယ်မင်းတို့ကမောင်းနေကိုယ်လမ်းအောင်ရနေတယ်ကနာဖာရှင်ဖာရှင်ကိုရောက်နေတော့မောင်းနေငါလီကရာခလာခလာရောက်တယောက်ကနေအမဆဆောင်းရတယ်ဒီမင်းတက်ကတော့လည်းပါတော့အားရောကဲသားပါလေဘေးရလေခွာလို့မရစီကောင်းနေပြီဟာတမကလည်းလာလိုက်ရလေမရဘဲတပိပြာလေဟောဒီရောရောအေးလာမရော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 ပါရာကြီးအာအဘုံညံ့ဘောရပါဘေးဘာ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 ဘေဟုတ်ကဲ့ရောင်းရအောင်ပါဘောဘုံဟုတ်ကဲ့ဒါကနေဒါကနေဘာလို့ခါစားမြောက်တော့ကျောင်းကတော့ဘာကနေဘုံညာအော်ဒီရောင်းလို့ချင်းဖားဖို့မလို့စဉ်းစားတာ၆ပြီဗျာဘာပြောရတာဒီမှာတော့တောင်းတူတော့ဖားဖို့စဉ်းစားတိရရောမတိရဆက်ရက်ကောင်းပါလားတော့ဒီဖမ်းပါရဖမ်းလားဖမ်းဖမ်းနိုင်လားမနိုင်လားဖမ်းအဖေသူ့တလုံးကိုလုံရအောင်ဖမ်းရရအဲ့ဒါမိရတာမိရတယ်ကိုလုံမယ်ဟေးဟေးဟောတော့လုံအောင်ဟောတော့လုံအောင်ဆန်းဆန်းပါဘတ်ကတော့ဆိုးဟောရအောင်ပြည့်အေးဟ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 ေးညဘာလဲဘာလဲအေးပြောပါအောင်ပြကြအောင်ကြောင်းပါမိမိတယ်လို့ချင်းပြောပါဆက်ရတာဆက်ရတာပြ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 ပ
我们。